အမို့ကျွန်တော်အရင်မဆွဲခဲ့တာမဟုတ်ဘူး။ငွေစေဝါဟိုလိုမျိုးပေါ့လူငယ်ဘဝအတက်ဆန်းလာအဲအဲ့လိုမျိုးလေးအဲတငယ်ကြီးနေဟာလုံးလေးအဲ့လိုမျိုးလုပ်လိုက်တာဆိုကျွန်တော်မျိုးဟိုလိုမျိုးဆွဲဆွဲလန်းလန်းကြီးမရှိဘူး။ဘယ်တော့မှအတက်လည်းမဆန်းပါနဲ့လို့အရှိရှိတိုင်းပဲနေပါကော့ကူအေးစေးနေပါမတက်မဆန်းပါလေအတက်ဆိုင်ဘယ်လိုပြောမလဲပြက်သွားရင်လူကမှစိတ်ကမျိုးမျိုးပြောင်းလဲနေတယ်လူမျိုးမျိုးစိတ်ထွေဆိုတော့ဒီအဲ့သုံးပြီးသားရဲ့စိတ်ကတစ်မျိုးမသုံးတဲ့စိတ်ကတစ်မျိုးမသုံးတာအကောင်းဆုံးပေါ့မှာအဲအကုန်လုံးမသုံးပါနဲ့လို့ပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီယောက်ျားကောင်းတောင်20စကားကြီးမှာကျွန်တော်ဖိုးသားဆိုတဲ့ကိုက်တာနဲ့ကျွန်တော်ပေါဝင်တိုးဆောင်ထားပါတယ်ခင်ဗျအဓိကတော့16 19အဲ့လိုမျိုးဟိုအရွယ်လေးအရွယ်လေးမှာဖြစ်တဲ့စိတ်ပြီးတော့အဖေနဲ့ဒီအဖေနဲ့တာသမီကြောင့်928မြစ်တာပေါ့အဲမြစ်တာမှာအဲဒီမူရစေတုံပြီးတော့အတွေးတွေချော်လမ်းနေမှပြီးတော့အဲအဲ့လိုမျိုးမိဘပေါ့ဆော့ကားတာပေါ့အဲအဲ့လိုမျိုးလေးအဲကြိုက်တာလေးပါဒီစကားလေးကအမှန်ဘယ်လိုလဲဆိုတော့ဒီအဓိကဇာတ်ပြင်လောကကိုလည်းပြကျင်နေပြီးတော့အဲလူငယ်တွေကြားထဲမှာဖြစ်ပြနေတဲ့မူရစေအဲမူရစေကိုလည်းအဓိကအဲပြထားတဲ့ကားလေးပါဒီကားလေးကိုကြည့်တဲ့အခါကျရင်လဲပရိသတ်တွေရှင်ထဲမှာအတီတရားတစ်ခုရောက်ရမယ်လို့ပြောပါတယ်ခင်ဗျဟုတ်ဆေးဆဲတဲ့ခါကိုတေးဥဆောင်တဲ့အခါမှာပေါ့နော်ကိုကိုနဲ့ကဘလူလေးကြီးလိလာခဲ့ကိုကိုနဲ့ကရောဆေးတုံးဘာတဲ့ကြီးလားဟိုကြောင့်ပုပ်ပွင့်လေးနဲ့ပြောတတ်တယ်ကျွန်တော်အရင်ငငယ်တော့တုံးဘူးတယ်ဗျာငငယ်တော့ဆိုတာကျွန်တော်အခုကကျတော့အခုလည်းငယ်ပါတယ်ဒါပေမဲ့ဟိုအရှိ9နှစ်လောက်မှကျွန်တော်မူရစီတုံးမှုတယ်ဒါပေမဲ့ဟိုလူဆိုတော့အမားနဲ့မကင်းဘူးဘယ်သူမှမကင်းဘူးလူငယ်လည်းဘယ်သူမှမကင်းဘူးအဲ့တကြောင်အမားကိုအမှန်မြင်ဖို့ပဲကျွန်တော်တွေးတယ်ဒါပေမဲ့မှားခဲ့တာကိုသိတယ်ဒါပေမဲ့ဘယ်လိုပြောမလဲအမှန်ကိုစူးစမ်းနေရမှာတော့နည်းနည်းအခက်ခဲရှိတာပေါ့ဒါပေမဲ့ဒီဟိုဒီမူရစီတုံးဆွဲတဲ့ဥစ္စာကိုဘယ်လိုယူရလဲဆိုကျွန်တော်အရှိမအဲ့လိုမျိုးတွေအတွေ့အကြုံတွေရှိတယ်ပြီးတော့ကျွန်တော်ပတ်ဝန်းကျင်မှာအဲတွေ့ရတဲ့ဥစ္စာတွေရှိတယ်အဲ့အတွေ့လေးတွေအမြင်လေးတွေနဲ့ကျွန်တော်အဲ့ဒီအခုယောက်ျားကောင်းတောင်နေစမှာဖိုးသားဆိုတဲ့ကိုက်တာဈေးတုံးတဲ့အချိန်မှာအဲ့ဒါလေးထည့်လုပ်လိုက်တယ်အမို့ကျွန်တော်အရင်ဆွဲခဲ့တာမဟုတ်ဘူးမူရစီဝါဟိုလိုမျိုးပေါ့လူငယ်ဘဝအတက်ဆန်းလာအဲ့အဲ့လိုမျိုးလေးအဲတငယ်ကြီးနေဟာလုံးလေးအဲ့လိုမျိုးလုပ်လိုက်တာဆိုကျွန်တော်မျိုးဟိုလိုမျိုးဆွဲဆွဲလန်းလန်းကြီးမရှိဘူးအထဲဝင်ဖြစ်ခဲ့ဘူးတော်များပြောကြဆိုဆေးဆိုဆွဲတယ်ပေါ့နော်။ဟုတ်စိတ်ပါပဲအဓိကစိတ်ပါပဲ။ကျွန်တော်လည်းသုံးမှုတာပဲ။ဟုတ်ဒါပေမဲ့စိတ်ပါပဲ။ဆေးဆွဲဖို့ကြိုက်တာကျွန်တော်အရှိမှလည်းကျွန်တော်အဲ့လိုအကူတယောက်ကိုမြင်ဘူးတယ်။အဲ့လိုမျိုး तू ကမိသားစုလည်းမသိတော့ဘူး။ तू မိဘလည်းမသိဘူး။မောင်နှမလည်းမသိဘူး။ तू ပြောချင်ရာ तू လှုပ်ချင်ရာပဲလှုပ်တာ။ပြောချင်ရင် तू စိတ်ထဲရှိရာပဲလှုပ်တာ။စိတ်ကအမြင်နဲ့အခုဒီမျိုးတော့မျိုးအဲ့လိုတွေဖြစ်နေရာစိတ်ကအဲပုံစံလေးမြင်ရတော့အဲ့အတိုင်းလေးပဲကိုကျွန်တော်ဒီကြိုက်မှာဒီကြိုက်တာမှာကျွန်တော်ဘယ်လောက်ထိဆေးသုံးတာလဲ။အတုံးနဲ့အတိုင်းတာမှမူတည်မယ်ထင်တယ်။အတုံးနဲ့အတိုင်းတာအတိုင်းပဲကျွန်တော်လှုပ်လိုက်တယ်။ဒါပေမဲ့ဟိုကောင်းပါပါ။ကိုယ်စိတ်ပါပဲမှန်။အပေါင်းသင်းရမို့ကိုကျက်လို့ကိုလှုပ်လိုက်တာ။ကြိုက်တယ်ဆိုပြီးလှုပ်လိုက်တာ။ဒါပေမဲ့နောက်ဆုံးမကြိုက်တော့မလှုပ်တော့။ဒါရုပ်ရှင်ပဲဟုတ်။အဲ့တော့ကြမိဘတွေကိုကြည့်ပြီးတော့ဖြတ်ခဲ့ရလား။မဟုတ်ပါဘူး။ကိုယ်စိတ်ပဲ။ကျွန်တော်ဟိုမကြိုက်တော့တဲ့အရာတခုဆိုရင်ကျွန်တော်မလုပ်ဘူး။အဲကျွန်တော်ကြိုက်ပြီဆိုရင်ကျွန်တော်ဘူးမှတားလို့မရဘူး။ကျွန်တော်ဒီနေ့တချိန်ဒီလေကျွန်တော်စိတ်ရရှိရတဲ့အချိန်မျိုးလုပ်တယ်။အဲဒါပေမဲ့ကျွန်တော်ဟိုအဓိကကျွန်တော်မိဘကလည်းကျွန်တော်ပုံကျွန်တော်ဘယ်လိုပြောအငြင်းလမ်းတစ်ခုဆိုရင်ဗျာဟဲ့နေဒီလမ်းမသွားနဲ့မှားမယ်ဆိုလေ။ဒါပေမဲ့ကျွန်တော်သွားချင်သွားမှာလေ။ကျွန်တော်မှမသိတာမှားတယ်ဆိုတော့ကျွန်တော်မြင်မှမမြင်ဘူးလား။ဒါပေမဲ့ကျွန်တော်သွားပြီးတော့မှားပြီဆိုမှကျွန်တော်အမှန်ကိုပြန်ပြောင်းဖို့တော့အဲ့လိုမျိုးစိတ်တော့ရှိတယ်။အခုဆိုပြင်တော့ကမှမူးစီရောဆွဲပြီးတော့လမ်းမရောက်တဲ့အချိန်အများကြီးပဲ။အဲ့တော့ကိုတိုင်းကလည်းဒီဟာလေးနဲ့ပတ်သက်ပြီးသူတို့ကပြောလို့ပါ။อ๋อโอเคโหဘယ်တော့မှအတက်လည်းမဆန်းပါနဲ့လို့အရှိရှိတိုင်းပဲနေပါကော့ကူအေးစေးနေပါမတက်မဆန်းပါလေအတက်ဆိုင်ဘယ်လိုပြောမလဲပြက်သွားရင်လူကမှစိတ်ကမျိုးမျိုးပြောင်းလဲနေတယ်လူမျိုးမျိုးစိတ်ထွေဆိုတော့ဒီအဲ့သုံးပြီးသားရဲ့စိတ်ကတစ်မျိုးမသုံးတဲ့စိတ်ကတစ်မျိုးမသုံးတာအကောင်းဆုံးပေါ့မှာအကုန်လုံးမသုံးပါနဲ့လို့ပြောချင်ပါတယ်အဲ့တော့ဝင်ချင်ပါလေဟိုတကယ်ချင်းနေတော့သုံးပြီးသားရေအကြုံဘူးတာပေါ့ကျွန်တော်တငယ်ချင်းလေးရှိရဲလွတ်ပြီးအဲ့လိုမျိုးဆေးတောက်ဘူးဝိုင်းဘယ်လိုပြောမလဲအဓိကဆေးအမျိုးစားကြောက်အဓိကစိတ်ကိုယ်နဲ့လဲဆိုင်နေအဲ့ဆေးအာနိသင်နဲ့လဲဆိုင်နေအဲ့ဆေးအာနိသင်ကပေးတဲ့ဥစ္စာကြတော့လူကိုအများကြီးဆုတ်ယုတ်စေတယ်အတွေးတွေမှားစေတယ်လက်ရှိကိုယ်တွေးနေတဲ့အတွေးကမတောက်တဲ့အချိန်အတွေးနဲ့တောက်ပြီးဝိုင်းအတွေးရဲ့အတွေးလုံးဝမတူအဲ့တောက်ပြီးဝိုင်းအတွေးကလုံးဝမှားနေတယ်မှန်တဲ့လူဆိုရင်ခေါ်လာမမှန်ဘူးမှားတယ်ဒါကိုရှိလားကျွန်တော်လားမဟုတ်ဟိုအဲ့လိုမျိုးတကယ်ဆက်ရှိတာပေါ့ကျွန်တော်တွေ့ဘူးလားဆိုရင်ကြောင်တတောင်ပုံစံမျိုးအဲ့လိုမျိုးဒါအကျောရက်ကတည်းကပေါ်တယ်မှာအခုရက်ကတိုင်းမှာရှိပါတယ်လူငယ်ကြီးမှာအခုဆိုဘူရောရေပန်းစနေသေးတယ်မူရဆေးဆိုတာဟိုအကုန်အဆုံပဲအခုခက်ဘူရောဆုံးသေးတယ်ဒါပေမဲ့အဲသုံးပြီးသားအချိန်မှာတကယ်ကအလွန်အကျွံပေါ့အတိုင်းတာတစ်ခုတည်းကြော်သွားတယ်အဓိကဟိုဘယ်လိုပြောမလဲကိုခံအားလည်းမရှိတော့ဘူးအစားအသောက်လည်းမလိုက်နိုင်ဘူးအများကြီးပေါ့အမရဲ့အဲ့ချိန်မှာအစေးသုံးတာအရင်များတော့ဒီခန္ဓာကိုယ်တစ်ခုလုံးမှာဖွဲ့စည်းထားတဲ့အရာတွေကဘယ်လိုမလဲ
ဒီစေးအရက်ထက်အများကြီးပြင်းတယ်အဲ၃ဘူးဝိုင်းအချိန်မှာအဲဟိုလိုမျိုးသူတို့ပုံစံတွေကမှလုံးဝအဲ့လိုမျိုးရံဖြစ်တယ်ကျွန်တော်တို့ရဲ့ပုံစံမျိုးကြတော့ဓာကြီးကင်ပြီးလမ်းလျှောက်ပြီးပြောချင်ရရင်လျှောက်ပြောနေပြောချင်ရလျှောက်ပဲအဲ့လိုနေရလူတွေအဲ့လိုမကောင်းပါဘူးလို့မလုပ်ပါနဲ့လို့ပြောချင်ပါတယ်ဟုတ်ပျော်လည်းမပျော်ကြပါနဲ့လို့မလုပ်ပါနဲ့ဟုတ်ဦးစောကနာနေပုံလေးတင်ထားလဲတူရဆိုတော့ဒါကိုယ်ဆရာသမားရဲ့မှာပါလားအဲ့ပါတာပေါ့ကျွန်တော်ဆရာတင်ဆရာမြင်ကြရအများကြီးပါပဲဒါမဲ့ကျွန်တော်အဲကျွန်တော်လူပညာလောကတွေရောက်လာတဲ့အချိန်မှာဆရာကတော့အဲကျွန်တော်ဆရာဦးရထမြတ်ပါပဲကျွန်တော်လူပညာလောကတွေရောက်လာတဲ့အချိန်မှာကျွန်တော်ကလေးသောင်နေရောက်လာတယ်အဲကျွန်တော်ပြီးတော့ MND4 ဆောက်ရောက်တဲ့အချိန်မှာဆရာဦးထင်းကျော်တို့အဲဆရာလာတို့အဲဆရာဦးတီဆရာဦးဝင်းစိုးအဲပြီးတော့အဘဦးကောင်းမြတ်အဘတင်ငင်းရှုမွားကိုကြည်သူရီအဲကျွန်တော်အကူတွေမားတွေရပဲကျွန်တော်ဒီနေ့ဒီချိန်အထိကျွန်တော်နောက်မှာကျွန်တော်ဓာရီလုံးမင်းဓာရီအနုပညာပတ်သက်တဲ့အရာတွေသင်ပေးရေးလေးလာခိုင်းတယ်ကျွန်တော်အားရေးလေးလာတယ်အဲကျွန်တော်တို့လိုအပ်တဲ့အရာလေးကျွန်တော်ဖြည့်တယ်အဲကျွန်တော်တင်ဆရာမြင်ဆရာတွေကိုလည်းဒီကနေပြီးတော့အများကြီးကျေးဇူးတင်ပါတယ်ကျွန်တော်ကိုအဲဒီလိုမျိုးယုံကြည်ပြီးအဲလာအနှံ့နဲ့ဒီโปรดิวเซอร์กูเจเน่มะแนงก็เลยดีเนี่ยยิ้มติดมาได้โอเคอ่ะดีสกาลนี่ก็อาเปโวด้วยปฏิบัติจะพิกขอเลยว่ะอ๋อโหดีสกาลนี่อะคือพ้งหยองชันทุบลงอย่าทุบลงพ้งหยองชันทุบลงอย่าทุบลงได้ที่ยอกจาก้องดอมเนสสกาลนี่โหเราปฏิบัติดิไม่จาเกมาอยู่ชินสินมีบ่ยอกละได้คาจังอาเปจะบ่อ๋อหนูပြောขึ้นมาได้ดีสกาลนี่จี้ပြီးတော့တယ်อำนเนอำมาเตชาคว่แหนอย่างเลยဒီညပြောခြင်းပါတယ်ပြီးတော့ဟိုအတီတရားကိုဘွားနဲ့ဆိုင်တဲ့အတီတရားလေးတစ်ခုတော့ရမယ်လို့တော့ထင်ပါတယ်ဟုတ်အဲ့လာအပြည့်ကိုလည်းဖိတ်ခေါ်ပါတယ်ခင်ဗျ